အားလုံးပဲမင်္ဂလာပါခင်ဗျာ Pinn Auto ရဲ့ knowledge sharing center နေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်အောင်စောဝင်းပါအဲ့တော့ကျွန်တော်ဒီနေ့ video file မှာတော့ဒီဝလေးကိုကျွန်တော်တို့ဘယ်လိုစမ်းသပ်မလဲပေါ့နော်အဲ့တော့ဝလေးကိုကျွန်တော်တို့ power ကျွေးလိုက်မယ်ဆိုလို့ရှိရင်ဝလေးရဲ့ content point လေးတွေကဘယ်လိုအလုပ်လုပ်သွားတာလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်က knowledge sharing အနေနဲ့လုပ်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရှေ့မှာတင်ခဲ့တဲ့ဒီ batch 1နဲ့ batch 2မှာတော့ကြတော့ဒီဝလေးကိုကျွန်တော်တို့ဘာကြောင့်သုံးတာလဲပြီးတော့လို့ရှိရင်ကျွန်တော်တို့ဒီဝလေးနဲ့မီဒီရဲ့သုံးမိတဲ့အခါကျတော့ဒီ circuit diagram လေးတွေဘယ်လိုဆွဲမလဲပေါ့နော်ဆိုတော့ ਨੇ ပတ်သက်ပြီးတော့ကျွန်တော်ကညှောက်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုဖိုင်မှာတော့အစောကပြောသလိုပေါ့နော်ကျွန်တော်တို့ဒီကောင်လေးကိုpower ကျွေးကြည့်လိုက်မယ်ပေါ့နော် power ကျွေးကြည့်လိုက်တဲ့အခါမှာဒီထဲမှာရှိနေတဲ့ contact point လေးတွေကဘယ်လိုကစားသွားမလဲပေါ့နော်ပြီးတော့လို့ရှိရင်လည်းpower ကျွေးလိုက်တဲ့အချိန်မှာ contact point တွေကဒီ connection ရှိမရှိပေါ့နော်ဒါတွေကိုကျွန်တော်တို့ဘယ်လိုစမ်းမလဲဆိုတာ ਨੇ ပတ်သက်ပြီးတော့ကျွန်တော်တို့နည်းငယ်ကလီကြမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုမလေ့လာခင်အရင်ဆုံးထုံးတဲ့တိုင်းပဲကျွန်တော်တို့ဒီ circuit diagram လေးပေါ့နော်ဟိုလေးရဲ့ circuit diagram လေးတစ်ချက်ဆွဲကြည့်မယ်ဟုတ်ပြီအဲ့တော့ဒီကောင်ကတော့ဒါ normally open ကိုလေးပေါ့နော်ရှေ့ video file မှာလည်းပြောခဲ့ပြီးသွားပြီဆိုတော့ဒီမှာဆိုရင်3နဲ့5နဲ့က connect point ပေါ့နော် connect point မှာ normally open ဖြစ်နေတယ်1နဲ့2နဲ့ကကြတော့ coin ဆွဲပေါ့နော်အဲ့ဒီတိုင်းကျွန်တော်တို့ဆွဲကြည့်မယ်ပေါ့ဟုတ်ပြီဒီလိုပုံစံမျိုးပေါ့နော်။ Okay အဲ့တော့ဒီမှာကသူက3နဲ့5နဲ့ကြတော့ connect point ပေါ့နော်။ Okay 3 5က connect point ပြီးရင်သူက1နဲ့2နဲ့ကြတော့ coin ဆွဲပေါ့နော်။ဟုတ်ပြီ။1နဲ့2နဲ့ coin ဆွဲ။အဲ့တော့ကျွန်တော်တို့ဒီ1နဲ့2နဲ့ကိုဒါ power ကျွေးလိုက်မယ်ပေါ့နော် power ကျွေးလိုက်တယ်ဆိုတာကျွန်တော်တို့ plus or minus နဲ့ကျွေးလိုက်ပြီဆိုလို့ရှိရင်ဒီ coin ရဲ့သဘောတရားအရာဒီကောင်မှာဖြစ်သွားမလဲဆိုတော့တန်လိုက်ဖြစ်သွားမယ်တန်လိုက်ဖြစ်သွားတဲ့အခါမှာ3နဲ့5နဲ့ကိုဒါ contact 3နဲ့5နဲ့ contact ဖြစ်သွားမယ်ပေါ့ဒါလေးကိုကျွန်တော်တို့တစ်ချက်လေ့လာကြည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်1နဲ့2နဲ့က coin ဆွဲဟုတ်ပြီအဲ့တော့ကျွန်တော် power မကျွေးခင်ဒီ4ပင်ပေါ့နော်ဒါ4ငုံကို4ပေါ့နော်4ငုံကို4မှာ normally open ကို4ဖြစ်တယ်ပေါ့အဲ့တော့ကျွန်တော် coin ဆွဲကဘယ်ဟာလဲဆိုတာကိုမီတာကိုအသုံးပြုပြီးတော့မှအရင်ရှာကြည့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်မီတာ coin ကိုတိုင်းမှာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒါ ohm scale ကိုရွှေ့မယ်ပေါ့နော် ohm scale ကိုကျွန်တော်အရင်နေ့ရလိုပဲ200ကိုရွှေ့လိုက်မယ်ပြီးရင်ကျွန်တော်တို့ဒီကောင်လေးနဲ့တစ်ချက်လိုက်ရှာကြည့်လိုက်မယ်ပေါ့နော် Okay အဲ့တော့ဒီကောင်ဆိုရင်59ပေါ့နော်အဲ့ဒါဒီ coin ဆွဲပါဒီကောင်ကကြတော့ contact point ဖြစ်မယ်ပေါ့ဟုတ်ပြီအဲ့တော့ဒီမှာ coin ဆွဲအဲ့တော့ဒီအချိန်ဒီမှာဆိုလို့ရှိရင်သူက coin ဆွဲမှာတော့အုံရှိနေတယ်ဒါပေမဲ့ဒီမှာသူကအုံတန်မို့မတက်ဘူးပေါ့နော်အဲ့ connection မရှိဘူးပေါ့ပြောချင်တာ connection မရှိတာဒီပါလဲဆိုတော့ coin ကို power မကျွေးတဲ့အချိန်မှာ connection မရှိတာဒီဒါ normally open ဝလေးပါပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီလိုမျိုးပေါ့ဗျာ1နဲ့2ကိုကျွန်တော်တို့တိုင်းလိုက်တယ်အဆော့ဘယ်လောက်လဲ59ပေါ့နော်59အုံတက်တယ်ပေါ့အဲ့တော့3နဲ့5နဲ့ကိုတိုင်းတဲ့အချိန်မှာတော့ဒါဘာအုံတန်ပုံမှာမတက်ဘူးပေါ့အဲ့လိုမျိုးဖြစ်နေတာပေါ့နော်3နဲ့5နဲ့ကဒါ connect point ဖြစ်မယ်1နဲ့2နဲ့က coin ဆွဲဖြစ်မယ်ဟုတ်လားဒီမှာဆိုရင်ဟုတ်လားဒီနှစ်ပင်ပေါ့နော်ဒီနှစ်ပင်ဒီဒါ1 2ပင်ပေါ့1 2ပင်ဟုတ်လား58 59တက်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနှစ်ပင်ကို power ကျွေးလိုက်တဲ့အခါမှာဒီနှစ်ခုက connect ဖြစ်သွားမယ်ဒါဆိုရင်ဒီဝလေးကောင်းတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့တစ်ချက် power ကျွေးကြည့်အောင်ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တို့အစောကတိုင်းထားတယ်ဒီနှစ်ပင်ပေါ့နော်အဲ့တော့ဒါကတော့ဒီဘက်ကောင်ကကြတော့ဒါအပေါင်းပင်မှာဒီကောင်ကကြတော့အနှုတ်ပင်မှာအဲ့တော့ကျွန်တော်တို့ဒီ power ပင်လေးတွေကိုဟုတ်လားဒီကောင်ကိုဆက်လိုက်မယ်ဟုတ်လား1နဲ့2နဲ့ကိုကျွန်တော်တို့ power ကျွေးလိုက်မယ် Okay power ကျွေးလိုက် power ကျွေးလိုက်တဲ့အခါမှာသူကဘာဖြစ်နေလဲဆိုတော့ဒီမှာသူကဒီ contact point လေးကဘာဖြစ်သွားလဲဆိုတော့ထိသွားတယ်တကယ်လို့ကျွန်တော် power ကိုပြန်ပြီးတော့မှ off လိုက်မယ်ဆိုရင်ဟာလာမြင်လားကွာသွားတယ်ပေါ့နော်ကတ်မယ်ကွာမယ်ကတ်မယ်ကွာမယ် Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဆိုရင် power ကျွေးထားတာပေါ့နော် power ကျွေးထားတာ power ကျွေးထားတဲ့အချိန်မှာသူကဘယ်လိုပုံစံဖြစ်သွားတာလဲဆိုတော့ဟုတ်လားဒီ
သူကဒီ3နဲ့5နဲ့ကပုံမှန်တိုင်း normally open ပေါ့နော် power မကျွေးတဲ့အချိန်မှာဆို3နဲ့5နဲ့ကconnect မဖြစ်ဘူးပေါ့နော်မထိစက်ဘူးအဲ့တော့ power မကျွေးတဲ့အချိန်တွေကကြတော့ဒီအချိန်တွေဟုတ်လား power ကျွေးထားတဲ့အချိန် power မကျွေးထားတဲ့အချိန်တွေကဒီအချိန်တွေအဲ့တော့ဒီမှာဆိုရင်သူ့ရဲ့မောင်းနှံလေးကိုတစ်ချက်ကြည့်လိုက်ပေါ့နော်မောင်းနှံပါတာကကြတော့3ပေါ့နော်ဒီမှာအထိုင်ကကြတော့5ပင်ပေါ့နော်အဲ့တော့5ပင်ကကြတော့ကျွန်တော်တို့ဘယ်ပင်ဖြစ်မလို့ဆိုတော့ဒီဘက်ကပင်ဖြစ်မယ်3ပင်ကတော့ဒီဘက်ကပင်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ power ကျွေးလိုက်တဲ့အခါမှာသူကဒီကောင်လေးကတန်လိုက်ဖြစ်သွားမယ်တန်လိုက်ဖြစ်သွားတဲ့အခါကျတော့ဒီကောင်လေးကကတ်သွားမယ်ပေါ့ဗျာဒီလိုပုံစံမျိုးဖြစ်သွားတာပါဟုတ်ပြီအဲ့တော့ကျွန်တော်တို့အရင် power ပြန်ကျွေးလိုက်မယ်ဒါဆိုရင်ကတ်သွားပြီ3နဲ့5နဲ့ကတ်သွားပြီဒါဆိုရင်3နဲ့5နဲ့ကပြန်ပြီးတော့မှကွာသွားပြီဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါဆိုရင် normally open ပုံစံဖြစ်နေရပါတော့ power မကျွေးခင်အချိန်နေ power မကျွေးခင်အချိန်နေမှာကျွန်တော်တို့က3နဲ့5နဲ့ကိုပြန်ပြီးတော့မှဟလာ connection ရှိမရှိတိုင်းကြည့်လိုက်မယ် connection ရှိမရှိတိုင်းကြည့်တာဖြစ်တဲ့ကြောင့်ကျွန်တော်တို့ကဒီ scale ကိုဒီမှာထားလိုက်တယ်ပေါ့နော် slider ကိုဒီမှာထားလိုက်တယ်ပြီးရင်ရွေးထားတာကလည်းဒီမှာ continue ချက်တဲ့ဟာပေါ့နော်ဟုတ်ပြီတိုင်းကြည့်မယ် okay sorry ပါနည်းနည်းတော့မျက်စိရှုပ်သွားမယ်နေပြီ okay အဲ့တော့ဒီမှာဆိုရင် connection မရှိဘူးပေါ့နော် connection ရှိရဆိုရင်သူက T ဆိုပြီးထားអော်တယ်ဟုတ်ပြီ power ကျွေးလိုက်မယ်ဒါဆိုရင်တော့ထားအောင်ပြီ power off လိုက်မယ်ကွာသွားပြီ power on လိုက်မယ်ကတ်သွားပြီပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်သူကဒီဝလေးကဒါကောင်းကောင်းအလုပ်လုပ်တယ်ပေါ့နော်ဒီဝလေးကကောင်းကောင်းလုပ်တယ်တကယ်လို့များကျွန်တော်တို့ကpower ကျွေးထားပြီးတော့မှဒီနှစ်ပင်ကဟလာ connect မဖြစ်ဘူးပေါ့နော် connect မဖြစ်ဘူးဆိုလို့ရှိရင်ဒီဝလေးမှာဘာဖြစ်နေလဲဆိုတော့ကျွန်တော်တို့ဒီ coin တွေပြတ်နေရလားပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ကဒီ connect point လေးတွေပေါ့နော်ဒီ T point ဒီ T point နဲ့ဒီဘက်က T point ပေါ့နော်အဲ့ point နှစ် point ကြားမှာသူကကြီးတွေကတ်နေလားပေါ့နော်ကြီးတွေကတ်နေဆိုရင်လည်းသူက connect resistant ဖြစ်ပြီးတဲ့အခါကျတော့သူကဘိုးတွေကမစီးတာကြီးလည်းဖြစ်နိုင်ပါတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပြန်ပြီးတော့မှစမ်းကြည့်မယ်ဟလာဒါဆိုရင်3နဲ့5နဲ့ကဒါကွာနေတယ်ပေါ့နော် normally open ဖြစ်ဟုတ်ပြီ normally open ဖြစ်နေတဲ့အချိန်မှာကျွန်တော်တို့စစ်ကြည့်မယ်ဟုတ်လားအဲဒီမှာတီဆိုပြီးတော့မအော်ဘူးဟုတ်ပြီအဲ့တော့ power ကျွေးလိုက်မယ်ဟုတ်လား power ကျွေးလိုက်ရင်ဒီကောင်3နဲ့5နဲ့ပါဖြစ်သွားလဲဆိုတော့ကန့်နေပြီเนาะမြင်လားကန့်နေပြီဟုတ်လားကန့်နေတဲ့အချိန်မှာကျွန်တော်ဒီကောင်ပြန်ပြီးတော့တိုင်းကြည့်မယ်ဟုတ်လားဒါဆိုလို့ရှိရင်ဒါ normally close ဖြစ်သွားပြီပေါ့နော် normally close ဖြစ်သွားပြီဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီဝလေးတွေကောင်းမကောင်းကကျွန်တော်တို့ဒီလိုပုံစံမျိုးနဲ့ဒါစစ်ကြည့်ရမှာပေါ့နော်ဒီလိုပုံစံမျိုးနဲ့စစ်ကြည့်ရမယ်ဆိုတာကwiring ဆရာကြီးဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးကြီးစစ်နေတာတော့မဟုတ်ဘူးပေါ့နော်သူတို့ကဒီလိုအဆင်ပြေတယ်လို့စစ်သွားတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မသိသေးတဲ့လူတွေပေါ့နော်မသိသေးတဲ့လူတွေအတွက်ကျွန်တော်တို့ကဒီမှာ power ကျွေးလိုက်ရင်ဒီ normally open ဝလေးကဒီ connect point လေးတွေဘယ်လိုကတ်သွားလဲပေါ့နော်ဒါဆိုရင်ဒါ power ကျွေးထားလို့ကတ်တာပေါ့နော်အဲ့ဒါကိုနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒါ knowledge sharing လုပ်ပေးနေတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူကဒါဆိုရင်တော့ power ကျွေးထားလို့ကတ်နေတာပေါ့နော် power ကျွေးထားဖြစ်တဲ့နေရာမှာဒီ coin မှာသူကဘာဖြစ်နေလဲဆိုတော့သူကတန်လိုက်ဖြစ်နေတာပေါ့နော်တန်လိုက်ဖြစ်နေအဲ့တော့ညီကိုတို့အနေနဲ့တန်လိုက်ဖြစ်လားမဖြစ်လားသိချင်ရင်တော့ဒီကောင် power ကျွေးပြီးရင်ဒီနားလေးကနေပြီးတော့မှတန်ချောင်းလေးတစ်ခုခုကတ်ကြည့်လိုက်ပေါ့နော်ကျွန်တော်မှတော့ကတ်ပြရတယ်မရှိဘူးတန်ချောင်းလေးတစ်ခုကတ်ကြည့်လိုက်ဒါဆိုဒီမှာတန်လိုက်ဖြစ်နေဆိုတာတွေ့ရလိမ့်မယ်ဒါဆိုရင် normally ကလို့ဖြစ်နေတယ်ဟုတ်လားnormally open ဖြစ်အဲ့တော့ normally open လေးဆိုတာကသူ့ကို power မကျွေးတဲ့အချိန်မှာဟာလာ connect point ပေါ့နော်3နဲ့5နဲ့ဒီ diagram ရဆို3နဲ့5နဲ့ connect မဖြစ်ဘူးဆိုရင်ဒါ normally open လေးပေါ့နော်power မကျွေးခင်မှာ connect ဖြစ်နေတယ်ဆိုလို့ရှိရင်တော့ဒါ normally close လေးဖြစ်သွားမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေ့ video file တော့ဒီလောက်ပဲပေါ့နော်အဲ့တော့ okay ဒီနေ့ကျွန်တော်ရှင်းပြပေးခဲ့တာက normally open လေးတွေကိုဒါ power ကျွေးလိုက်တဲ့အခါမှာဒီ connect point လေးတွေကတ်သွားတယ် connect point ကတ်သွားတဲ့အခါမှာဒီနှစ်ပင်မှာက connection ရှိနေရမယ်ပေါ့နော်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်က knowledge sharing လုပ်ပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ video file လေးကဒါညီကိုတွေအတွက်ဒါအဓိပ္ပာယ်ရှိမယ်ပေါ့နော်ဆိုလို့ရှိရင်ကျွန်တော်ဒီ video file ကိုလောက်ရကြနှက်ပါပြီအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်